အခုလောမေးနေတဲ့ Telegram ဆိုတာဟာဘယ်လိုဟာမျိုးလဲဆိုရင်လုံခြုံမှုစင်တာတော်တော်လေးမြင့်တဲ့ဆက်သွယ်ရေးစနစ်တစ်ခုဖြစ်ပြီးတော့ Facebook Messenger Viber WhatsApp တို့လိုစာရေးစာပို့ဓာတ်ပုံဗီဒီယိုပို့ phone call video call တွေလုပ်နိုင်တဲ့လုံခြုံမှုအဆင့်တန်းအလွန်မြင့်မားတဲ့ဆက်သွယ်ရေးကွန်ရက်တစ်ခုဖြစ်ပါတယ် Facebook လို post တင်လို့မရပေမဲ့ Facebook page လိုမျိုး YouTube channel လိုဖန်တီးပြီးတော့မျှဝေနိုင်ပါတယ်ငွေလဲရှာနိုင်ပါတယ်ကြော်ညာလဲလုပ်နိုင်ပါတယ်အဲ့တော့ဒီဗီဒီယိုမှာတော့လုံးခြုံသုံးနိုင်မဲ့ဆက်သွယ်ရေးအပိုင်းကိုပဲပထမဦးစားပေးတင်ပြပေးပါမယ်အဲ့တော့2013ခုနှစ်မှာတည်ထောင်ခဲ့တာဖြစ်ပြီးတော့2021ခု February မှာသုံးစွဲသူကမ္ဘာပေါ်မှာတန်း900အထိတည်ရှိနေပါပြီအဲ့တော့2021ခု January တက်လာတဲ့မှာပဲ download ဆွဲသူပေါင်းဟာတန်း100ကျော်ဒီ application ကို download လုပ်ပြီးတော့သုံးစွဲခဲ့ကြောင်းသိရှိရပါတယ်ဟုတ်ကဲ့မင်္ဂလာပါကန်းကောနိပညာ channel ကနေပြီးတော့အပတ်စဉ်နိပညာဗီဒီယိုများကိုတင်ဆက်ပေးလျက်ရှိပါတယ်အခုလည်းပဲကျွန်တော်တို့ Telegram နဲ့ပတ်သက်တဲ့ဗီဒီယိုများကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်မိမိတို့ရဲ့ channel မှာတင်ပြလာတဲ့ဗီဒီယိုများကို like share comment လေးတွေလုပ်ပေးကြဖို့မေတ္တာရပ်ခံလိုပါတယ်ကန်းကောနိပညာ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေအသစ်များလည်းပဲကန်းကောနိပညာ channel ကို subscribe ဆိုတဲ့အနီရောင်စာတန်းလေးကိုနှိပ်ပေးပြီးတော့ရင် bell icon လေးကိုနှိပ်ပေးခြင်းဖြင့်အသစ်သောဗီဒီယိုများကိုလည်းပဲဆက်လက်ရှုစားနိုင်မှာကြောင်းမှာကြားလိုပါတယ်အဲ့တော့ချစ်မြတ်အားပေးကြဖို့မေတ္တာရပ်ခံကြပါတယ်iPhone iPad အတွက်ကတော့ကျွန်တော် Apple Store ထဲဝင်ရမှာဖြစ်ပြီးတော့ Android phone တွေအတွက်ကတော့ Google Play Store ထဲကိုဝင်ရမှာဖြစ်ပါတယ်အဲဒီ search box ထဲမှာကျွန်တော်တို့ Telegram ဆိုပြီးတော့ရိုက်ထည့်ရမှာဖြစ်ပါတယ်အခုလိုရိုက်လိုက်ပြီးတော့ကျွန်တော်တို့ search box ထဲမှာရှာလိုက်ပြီးဆိုလို့ရှိရင်အခုလို Telegram ဆိုတဲ့ application ပွင့်လာပါမယ်အဲ့ဒါကို install လုပ်လိုက်ကြအောင်ပါအဲ့တော့ဒီမှာ install လုပ်နေပါပြီapplication ကို download လုပ်ပြီးတာနဲ့သူကဖုန်းထဲကို install လုပ်ပါလိမ့်မယ်အခုတော့ install လုပ်တာပြနေပါပြီ install ပြီးသွားရင်ကျွန်တော်တို့ open ကိုလောက်ရမှာပါအဲ့တော့ကျွန်တော်ဖွင့်ရမှာပါ open ကိုနှိပ်ပေးပါမယ်ပြီးလို့ရှိရင်အောက်မှာ accept လုပ်ပြီးလိုက်ပါနော်ဒီ application ကို accept လုပ်ကြအောင်ပြီးလို့ရှိရင်ကျွန်တော်ဒီမှာ Telegram ဆိုပြီးတော့စပြီးလို့ပေါ့အဲ့တော့သူကတကယ်တော့မြန်ဆန်တွက်လက်တဲ့အခမဲ့ဖြစ်တယ်ပြီးတော့စွမ်းအားကြီးတယ်ပြီးတော့လုံခြုံမှုလည်းမြင့်မားတယ်ပြီးရင် unlimited cloud based storage လည်းရှိပါတယ်အဲ့တော့ဒီအချက်လက်တွေနဲ့ပြည့်စုံတဲ့ Telegram ဖြစ်ပါတယ်အဲ့တော့စလိုက်ကြအောင် get start ကိုနှိပ်လိုက်ပါပြီး okay နှိပ်ပေးလိုက်ပါပြီးရင်အောက်မှာ allow ဒီ setting ခွင့်ပြုပေးပါသူနဲ့သက်ဆိုင်တဲ့ကျွန်တော်တို့ခွင့်ပြုချက်တွေယူပေးရပါတယ်ပြီးရင်ဒီမှာ phone number auto ဖြစ်ဆက်သွားမှာဖြစ်ပါတယ်အဲ့တော့နိုင်ငံမတွင်နိုင်ငံရွေးရပါမယ်เนาะမြန်မာ +95 ပြီးရင်ဒီမှာ okay ပြီးရင်လိုအပ်တဲ့ storage တို့ media တို့ allow လုပ်ပေးရပါမယ်အဲ့ဒါပြီးလို့ရှိရင်သူကဒီမှာ ဖုန်းမိပါလိမ့်မယ်အဲ့တော့ဖုန်းမိတာတစ်ဖက်နိုင်ငံနေပြီးတော့သူက registration ဖြစ်ဖို့အတွက်ကိုဖုန်းနဲ့လှမ်းပြီးအကြောင်းကြားပါလိမ့်မယ်အဲ့တော့ဖုန်းကိုမစရာမလိုပါဘူးเนาะဒီတိုင်းလေးကျွန်တော်ထားပေးလိုက်ရင်ရပါတယ်အဲ့တော့ဖုန်းမိပြီဆိုတော့ तू ကဒီကောင် access လုပ်ပြီးသားဖြစ်သွားပါလိမ့်မယ်เนาะအဲ့တော့အဲ့ချိန်ကျရင်ကျွန်တော်ဒီ Telegram ကိုဒီ application ကိုစပြီးကျွန်တော်သုံးလို့ရသွားမှာဖြစ်ပါတယ်အဲ့တော့ဒီ Telegram မှာပြောမယ်ဆိုရင်တော့လုံခြုံမှုစင်တာမြင့်မားတယ်ကျွန်တော်တို့ပို့တဲ့စာတွေဓာတ်ပုံတွေ file တွေအားလုံးဟာလျှို့ဝှက်သင်္ကေတနဲ့တစ်ဖက်တစ်ဖက်ပို့တဲ့အတွက်ဂျာက third party ကနေဖောက်ကြည့်လို့မရပါဘူး။အဲ့ဒါပွင့်ပြီဆိုရင်ကျွန်တော်တို့ဒီမှာနာမည်ဖြစ်ဆွဲပေးရပါမယ်။အဲ့တော့နာမည်မှာ first name နဲ့ last name ပေါ့နော်။ဒီမှာလိုသလိုပေါ့နော်။အဲ့တော့နာမည်ဖြစ်ဆွဲပေးရပါမယ်။ကျွန်တော်ဒီမှာခန့်ကောဆိုပြီးတော့ဖြည့်လိုက်ပါမယ်။အဲ့ဖြည့်ပြီးရင်ကျွန်တော်အောက်ကဒီ arrow လေးကိုထပ်နှိပ်လိုက်ပါ။နှိပ်လိုက်ရင်ဒါသက်ဆိုင်ရာသူcontinue ပေါ့နော်ပြီး allow ဆက်နှိပ်ပေးလိုက်ပါသူဓာတ်ပုံဗီဒီယိုမီဒီယာတွေသုံးစွဲခွင့်ရဖို့အတွက်ကိုသူကခွင့်ပြုချက်တွေတောင်းတော့ကျွန်တော်ခွင့်ပြုပေးလိုက်ပါဟောကျွန်တော်စာရိုက်တဲ့အခါပုံပို့တာတို့ဗီဒီယိုပို့တာတို့ဒါတွေလောက်ရမှာဖြစ်တဲ့အတွက်အဲ့တော့ကျွန်တော်ဒီမှာ
contact တွေအစားเนาะကျွန်တော်တို့က allow လုပ်ပေးပြီးသားဖြစ်ရင်ကျွန်တော်တို့ Telegram ကျွန်တော်ဖုန်းမှာရှိတဲ့ contact တွေမှာ Telegram တုံးထားတဲ့လူတွေဆိုတော့ auto တွေမှာလာပြီးပေါ်နေပါမယ်ဒါဆိုလို့ရှိရင်ကျွန်တော်အကြမ်းမြင့်အဖြစ်ဆိုတော့ကျွန်တော်ဒါဖြစ်ဆွဲလို့ပြီးသွားပါပြီเนาะကျွန်တော်ဒါ Viber ပုံစံမျိုးပေါ့เนาะ Viber Messenger ပုံစံမျိုးပဲဒီမှာလာပြီးပေါ်မှာဖြစ်ပါတယ်ဒါကျွန်တော် contact မှာရှိတဲ့မိတ်ဆွေတွေရဲ့ဒီမှာစရင်းကိုပေါ်ပြပေးထားတာဖြစ်ပါတယ်ကိုဒီမှာဘယ်သူနဲ့ပြောကြလဲပြောကြတဲ့လူကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်စာပို့တာတို့ဖုန်းခေါ်တာတို့ video call ခေါ်တာတို့အကုန်လုံးလုပ်လို့ရပါတယ်အဲ့တော့ဒီမှာနောက်တစ်ခါကျွန်တော်ဒီမှာအပေါ်မှာ new group ဆိုပြီးရှိပါတယ်အဲ့တော့ new group ဆိုပြီးကျွန်တော်ဝင်လိုက်ရင်ကျွန်တော်တို့က group လေးတစ်ခုဖွဲ့ထားလို့ရအမှားဖြင့်2ယောက်နဲ့ပြောကြလား3ယောက်နဲ့ပြောကြလားတို့မိသားစုတွေပဲပြောကြလားအဲ့လူတွေကိုရွေးပြီးတော့ group ထဲမှာထည့်ပေးမယ်ထည့်ပေးပြီးလို့ရှိရင်ကျွန်တော်ခေါ်လိုက်ဒီ group ကလူကအားလုံးဆက်သွယ်ပြီးပြောကြလို့ရပါတယ်အဲ့တော့အဲ့ဒီ group တစ်ခုမှာဆိုလို့ရှိရင်သူကအယောက်2သိန်းအထိကိုစရင်းထည့်လို့ရပါတယ်နောက်တစ်ခုက contact ဖြစ်ပါတယ် contact မှာကျတော့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ Telegram ကိုဝင်ထားတဲ့ contact ထက်ကမိတ်ဆွေများကိုပြတာပါနောက်တစ်ခုက people nearby ဖြစ်ပါတယ်သူကြတော့ကျွန်တော်တို့ရဲ့အနီးအနားမှာရှိတဲ့တငယ်ချင်းမိတ်ဆွေတွေပြတာပါအဲ့တော့သူကတော့အဲ့ဒါသိချင်ကြကျွန်တော် location ကျွန်တော် GPS ဖြစ် location မျိုးဖွင့်တာပေးရပါတယ်အဲ့ဒါဆိုရင်ကိုယ့်ရဲ့အနီးနားမှာဘယ်မိတ်ဆွေတွေရှိတယ်ဘယ်လောက်မိုင်ကွာမှာဘယ်အချိန်မှာရှိတယ်စသဖြင့်ပေါ့နော်ကျွန်တော်တို့ဒီ Messenger တို့ Viber မှာပြသလိုပဲသူကအဲ့လိုလေဒီဟိုပေါ့ခီးတီနီယာအကွာဝေးနဲ့သူပြထားပေးပါတယ်เนาะအဲ့တော့ဘယ်ချိန်ထိဘယ်နားမှာရှိတယ်ပေါ့နော်ဘယ်အကွာဝေးလောက်မှာရှိတယ်ဆိုတာလေးကိုသူပြပေးထားမှာဖြစ်ပါတယ်ကိုကိုမမြင်စေချင်ဘူးဆိုရင်လည်းပဲပိတ်ထားလို့ရပါသေးတယ်အဲ့ဒါဆိုရင်ကိုကိုမိတ်ဆွေတွေကမမြင်ရပါဘူးတခါမီနူရဲ့ setting တွေကိုသွားကြည့်အောင်ပါအဲ့တော့ setting ကိုနှိပ်လိုက်ရင်ကျွန်တော်တို့မိမိတို့ရဲ့ account ကိုကျွန်တော်တို့ Facebook page လို့ YouTube channel လို့အမည်ပေးနိုင်ပါတယ်နောက်တစ်ခါအောက်က bio ဆိုတဲ့နေရာမှာလည်း description ပေါ့နော်ကျွန်တော်ရဲ့ဒီ channel ကဒီ page ကဘာအကြောင်းအရာကိုဖော်ပြမှာလဲသူကိုရေးချင်းပုံစံမျိုးရေးလို့ရပါသေးတယ်နောက်ဒီမှာ profile picture ထည့်မယ်ဆိုလို့ရှိရင်ဒီမှာနှိပ်ပြီးတော့ထည့်လို့ရပါတယ်အဲ့တော့ profile picture နှိပ်မယ်ဆိုရင်ကျွန်တော် photo gallery အသုံးပြုတဲ့ allow ကိုနှိပ်ပေးရပါတယ်ပြီးရင်ဒီမှာကိုရွေးချင်တဲ့ပုံဟလာ profile picture လေးကိုကျွန်တော်ရွေးပေးရမှာဖြစ်ပါတယ်နောက်ကျွန်တော်ဒီမှာကန်းကောင်ပုံလေးကိုရွေးလိုက်ပါမယ်အဲ့တော့ profile မှာကျွန်တော်ကန်းကောင်ပုံလေးဖြစ်သွားပါပြီအဲ့ဒါပြီးကျွန်တော် name ပေါ့နော်ကျွန်တော်ရဲ့ဒီ channel နာမည်ပေါ့နော်ဒါကိုကျွန်တော်ရေးပါမယ်အဲ့တော့ channel နာမည်အတွက်ကိုတော့ကျွန်တော်ထုံးစံအတိုင်းကန်းကောင်ကိုပဲရွေးလိုက်ပါမယ်အဲ့တော့ကန်းကောင်ရိုက်လိုက်ပါမယ်အဲ့တော့သူကစလုံးအနည်းဆုံး5လုံးဖြတ်မယ်တကယ်လို့အဲ့ဒီမှာကျွန်တော်တို့စလုံးကမပြည့်လို့ရှင်သွားမပြည့်တာတော့ဘောင်းမွန်တာတော့ဖြစ်ရင်သွားအနီနဲ့ပြမယ်အဲ့တော့တကယ်လို့အစိမ်းရောင်လေးနဲ့ဖြစ်မှာတော့ကဏ္ဍမှာတွဲထည့်ပေးရတယ်เนาะအဲ့တော့အစိမ်းရောင်လေးဖြစ်မှာသူက available เนาะကိုပါပေါ့သူခွင့်ပြုနိုင်တယ်ပေါ့เนาะအဲ့တော့သူခွင့်ပြုတဲ့စလုံးရအောင်ကျွန်တော်တို့ကတချို့လိုအပ်တဲ့ကဏ္ဍတွေဖြည့်ဆွက်ပေးစရာရှိဖြည့်ဆွက်ပေးရမှာဖြစ်ပါတယ်အခုမှပဲကျွန်တော်ကဏ္ဍနဲ့တွဲထည့်မှာဒီမှာ available ဆိုပြီးတော့တွေ့ရပါတယ်အစိမ်းအောင်လေးဖြစ်သွားပါပြီအဲဒါဆိုရင်အဆင်ပြေပါတယ်ပြီးရင် bio ဆိုတော့ကျွန်တော်တို့ဒီ channel ကဘာအကြောင်းအရာလဲကျွန်တော်ဤပညာအကြောင်းအရာလားပညာရေးအကြောင်းအရာလားဒါမှမဟုတ်လဲကျွန်တော်တို့ရုပ်ရှင်အမှုပညာဆိုင်ရာလားစသဖြင့်ပေါ့နော်အမျိုးအစားကျွန်တော်ဖော်ပြပေးနေပါတယ်အဲ့တော့ဒီမှာကျွန်တော်တော့ knowledge sharing ပေါ့နော်ဘုဒ္ဓတဝေမျှရာဆိုတဲ့ဟာလေးကိုဖော်ပြပေးထားပါတယ်ကျန်စတင်များကိုလည်းလိုအပ်တယ်လို့ချိန်ကြည့်ပြီးတော့ထားနိုင်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်တို့ Telegram application နဲ့ကျွန်တော်တို့message ပို့တာတို့နောက်တစ်ခါဖုန်းခေါ်တာတို့ video call ခေါ်တာတို့ကျွန်တော်လုပ်ပြပါမယ်အဲ့တော့ဒီမှာအခြားဖုန်းတစ်ခုကနေပြီးတော့ကျွန်တော်ဒီမှာကိုပို့ချင်တဲ့အကောင့်ကိုရှာပြီးနှိပ်ရပါမယ်ပြီးလို့ရှိရင်အဲဒီအကောင့်ရှာတွေ့ပြီဆိုရင်ကျွန်တော်တို့အောက်က message box ထဲမှာရေးချင်တဲ့အကြောင်းအရာကိုကျွန်တော်တို့စာရရမှာဖြစ်ပါတယ်ကျွန်တော်ဒီမှာနေကောင်းလားဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်အဲ့တော့ရိုက်ထည့်ပြီးရင်ကျွန်တော်ဒီမှာသူ့ရဲ့ဒီမှာမြားလေးမှာနှိပ်လိုက်ရင်ဒီ message ကထွက်သွားပါပြီအဲ့တော့သူက message ထွက်တာနဲ့တစ်ဖက်မှာ noti တက်ပါတယ်noti လေးနဲ့ပြနေပါပြီတစ်ဖက်ကနေဇော်ဂျီနဲ့ရိုက်မိလိုက်လို့ဒီမှာစလုံးအမှားမပေါ်ဘူးဖြစ်နေပါတယ်
အဲ့တော့ Facebook Messenger မှာအတိုင်းစာတွေကိုဒီလိုအပြန်အလှန်ရေးပြီးတော့ပို့လို့ရပါတယ်ပို့လိုက်တဲ့စာကိုတစ်ဖက်ကမဖတ်ရသေးဘူးဆိုလို့ရှင်တော့အမှန်ချက်တစ်ချက်ပဲပေါ်ပြီးတော့ဖတ်ပြီးပြီဆိုရင်တော့အမှန်ချက်နှစ်ချက်နဲ့ read ဆိုပြီးတော့ဖော်ပြပါလိမ့်မယ် emoji နဲ့ sticker တွေပို့ခြင်းတော့ဟောဒီ icon လေးကိုနှိပ်ပြီးတော့ရင်ရှာဖွေပြီးပို့လို့ရပါတယ် file ဓာတ်ပုံဗီဒီယိုတွေပို့ခြင်းတော့ဟောဒီ clip ပုံလေးကိုနှိပ်ပြီးတော့ပို့လို့ရပါတယ်အတန် file လေးကိုတိကျပို့ခြင်းတော့ဟောဒီ mic ပုံလေးကိုနှိပ်ပြီးတော့အတန် record လုပ်ပြီးတော့ပို့လို့ရပါတယ်ကျွန်တော်တို့ထွန်းပဝင်းစီဖုန်းခေါ်နေလဲဆိုရင်ထွန်းပဝင်းကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်သူ့စာမျက်နှာပွင့်ပြီးရင်ကျွန်တော်တို့အပေါ်ညာတော့ပေါ်အဆက်30ကိုနှိပ်လိုက်ပါမယ်အဲ့မှာနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ video call ခေါ်မလားဒါမှမဟုတ်ရိုးအဲ့ဒါ voice call ခေါ်မလားကျွန်တော် call video call နှစ်မျိုးရှိပါတယ်เนาะကြိုက်တာကျွန်တော်တို့နှိပ်ပြီးတော့ရင်ခေါ်လို့ရပါတယ်အဲ့တော့အဲ့ဒီက video ပဲခေါ်အတန် voice call ပဲခေါ်เนาะနှစ်မျိုးလုံးကျွန်တော်စိတ်ကြိုက်ခေါ်လို့ရပါတယ်အဲ့တော့နမူနာကျွန်တော်ဒီဟာလေးကိုနှိပ်ကြည့်လိုက်အောင်ဒါဆိုရင်တစ်ဖက်ကထွန်းပဝင်စီကိုဒီမှာခေါ်နေပါတယ်เนาะ ringing ဆိုပြီးတော့မြင်နေပါပြီအဲ့တော့ဗီဒီယိုဖွင့်ခြင်းဗီဒီယိုပေါ်တော့မဖွင့်ခြင်းလည်းအတန်ပြောလို့ရပါတယ်အဲ့တော့ဒီ Telegram မှာလွယ်လွယ်ကူကူပဲကျွန်တော်စာပို့လို့ရပါတယ်ကျွန်တော်ဖုန်းပြောလို့ရပါတယ်ဗီဒီယိုကောလည်းပြောလို့ရတဲ့အကြောင်းကိုပထမပိုင်းအနေနဲ့တင်ပြပေးခြင်းဖြစ်ပါတယ်ဒီ Telegram အသုံးပြုရခြင်းအားသာချက်ကတော့လုံခြုံစိတ်ချစွာအသုံးပြုနိုင်ခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့Kantkawနည်းပညာ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေတွေများလည်းပဲဒီဗီဒီယိုကြည့်ပြီးတာနဲ့ချက်ချင်းပဲ subscribe လေးလုပ်ပေးကြပါအောင်ပြီးတော့ bell icon လေးကိုလည်းတီးပြီးတော့အသစ်သောဗီဒီယိုများကိုလည်းစောင့်စားကြအောင်ပါဗီဒီယိုများကိုလည်းကြည့်ရှုပြီး like share လုပ်ပြီးတော့မျှဝေပြီးတော့ကူညီပေးကြပါအောင်နောက်တစ်ခါ comment လေးတွေလည်းရေးသားပေးခဲ့ပါအောင်ဟုတ်ကဲ့ပါအခုလိုစုံတူကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ဆက်လက်ပြီးနောက်ထွက်လာမယ့်ဗီဒီယိုမှာတွေ့ဆုံကြအောင်ကျေးဇူးကပါ